제주로 심 에가 마하파니타 모고시아로 피아지 만들리뮤 우체수이드마용보드 23日62日 호짜소마로무아토 깽두고바마토 아만니 고아짱고티야미 대하로 ရလို့မြတ်စွာဘုရားကလည်းတိုက်တွန်းတယ်။ရသမားတွေကလည်းတိုက်တွန်းတာကိုယ်ရဲ့လို့မှတ်ကြပါနော်။သူရေးပါလိုက်။ကိုယ်ရဲ့ကိုမှတ်ကြပါဆိုတာကိုလည်းသတိပေးပါတယ်။ရေးကလည်းတစ်ခါစဉ်းစားပြန်တော့အင်းဒီရေးကမစွဲပါတဲ့ရေးလားစွဲပါတဲ့ရေးလားလို့ဆိုတာလည်းတစ်ခါဝေဖန်ပါဦး။ ဝိပါဒကကြလို့ရှိရင်ဥနာသေးပဲဆိုတော့ဒကာရမတွေသိတယ်တိုင်းမလို့တန်းတွေ့ရမယ်အရေးဖြစ်နေတော့ဒါတွေရှောင်းတဲ့နိဗ္ဗာန်ရှာတဲ့အလုပ်ဥနာသေးဒုက္ခဘေးမှာကင်းဝေးတဲ့နိဗ္ဗာန်ကိုရောက်ဖို့ရဖို့အလုပ်ကိုရှာကြတော့ဩော်ဒါကိုယ်ရေးပဲမဲ့လဲဒုပြန်ရေးတဲ့မရှောင်းတာရဲ့အရေးမှုအကြီးဆုံးထားရမယ်လို့လည်းမှတ်ရမယ်ကိုယ်ရေးတဲ့မှာလည်းဒီရေးပဲရေးမှတ်ကြမယ်မရှောင်းတာရ
ဘယ်ရေးပါလိမ့်မလဲမရှင်းတော်တဲ့အကြည့်ဆုံးရေးလို့ဒကာဓမ္မတွေမှတ်ချက်ဆုံးမှာနော်အဲ့တော့ဒီရဲ့ကံကရမေကြီးကလည်းရှင်းသာရိပုတ္တရာကမဲလို့ဘုရားကဖြေထားတာဥပရိပန္နသပါဠိတော်သံဃာတော်မှာလာထားတာကရှိတော့ယောဂောသာရိပုတ္တဣမံကာယံနိခိပတိအဉ္ဉ္စကာယံဥပါတိတမ္မဟံသဥပဝဇောတိဝရာမိလို့ခေါ်လိုက်ပြန်တယ်။ဒါကဘာပါလိမ့်မယ်လို့ဆိုတော့သာရိပုတ္တရာငါအပြစ်သိမှမူပြောပြခြင်းနဲ့မင်းကမသိသေးအောင်အပြစ်အကြီးဆုံးကိုမင်းသိအောင်နားထောင်ကြံပါဆိုပြီးပြောတဲ့နေရာများမှာရောဂောသာရိပုတ္တဣမံကာယနိခိပတိယခုရထားတဲ့ခန္ဓာကြီးကတော့ဖြင့်ကွာတော့ပြစ်ကြရမှာပဲဂရမရယခုကရထားတဲ့ခန္ဓာကြီးကဘာဖြစ်ရမလဲပြစ်ရမှာပဲဒီခန္ဓာကြီးတော့ဖြင့်ဂရမရဘယ်သူမှသိဉ္ဇထားလို့လည်းမရဘူးသိဉ္ဇထားလို့လည်းသူကနေမယ်လည်းမဟုတ်ပါဘူးမောဘာနေဦးတားလို့ကိုရပါဘူးမနာဘာနေဦးတားလို့ကိုမသေးဘာနေဦးတားလို့ကိုမရတော့လူဒီကားလို့ဆိုရင်ဒကာဓမ္မတို့ခန္ဓာကြီးကပြည့်ရမှာပဲသဘောကျဒီခန္ဓာကြီးရတဲ့ပုဂ္ဂိုလ်များအဲအမွန်တင်ဖို့လားနောက်ဆုံးမင်းပြစ်လိုက်ဖို့လားလို့မေးလို့ရှိရင်ဒကာဓမ္မတွေတရားတော်လုံးမနဲ့ဖြေပါဒကာဝတို့မောင်ကိုတို့ပြစ်ဖို့ပါကွာဒီကမောင်ကြီးပြစ်ဖို့ရတာပြစ်ဖို့ရတာတော့ပြန်ထုံးကြံပါပဲတဲ့လူတိုင်းမှာပဲပြစ်ဖို့ရထားကြဒါပဲဆရာတော်သမတော်တွေရောအလုံးစုံကိုပညာရှိပညာမဲ့တွေရောရဟန္တာတဲ့ဒကာဓမ္မတွေရောအကုန်ပြစ်ဖို့ရကြတာပဲသို့တော်လေတဲ့ယောဂသာရိပုတ္တဣမံကာယနိခိပတိအဉ္ဉ္စကာယံဥပါတိတိအဉ္ဉ္စကာယံတဘာဝခန္ဓာကိုဆွဲလွန်ပြီးရနိုင်မယ်ဆိုပြန်လို့ရှိရင်တမ္မံပဥပဝေသောတိဝရာမိဒီနောက်ခန္ဓာပြန်ရလို့ရှိရင်အပြစ်ကြီးပင့်တယ်လို့ငါဖျားကဟောကွာဒီကံကစောင့်ပြီးနောက်ခန္ဓာရရင်ပါတဲ့ဒကာရမကြီးစင်္ကပ္ပစင်္ကပ္ပဒကာရမတို့ဒီခန္ဓာရပြီနောက်ခန္ဓာရလို့ရှင်ဘာတဲ့လဲ။အိုး။ဒါဖြင့်ဘုရားရှင်ဂရုမေကြီးရေးကြီးပြောတဲ့စကားပြည့်နေဘာသာတရားရှင်သာရိပုတ္တရာကိုဘုရားရှင်ဂရုမေကြီးကသာရိပုတ္တရာဣခန္ဓာစွန့်ပြီးတဘာသောခန္ဓာကိုဆွဲလွန်လို့ရခဲ့လို့ရှင်ဖြင့်အပြစ်ကြီးသင့်တာပဲသဥပဝဇောတိဝရာမိလို့ဟောတော့ကြောင်းအပြစ်နဲ့ကွာဖြစ်တယ်လို့ငါဗျာဟောပါတယ်ကွာလို့ဆိုတော့ကြောင့်ဒကာဓမ္မတို့ဒီခန္ဓာစွန့်ပြင်ပြီးနောက်ခန္ဓာရတဲ့ပုဂ္ဂိုလ်ဟာအပြစ်ကြီးအပြစ်သင့်တဲ့ပုဂ္ဂိုလ်ပဲမှန်ပါပါရှင်းကြလားရှင်းပါပါဒီခန္ဓာရပြီအခုဒီခန္ဓာ၅ပါးချင်းနဲ့တရားနာနေကြတယ်ဒကာဓမ္မတို့နောက်ဒီလိုခန္ဓာ၅ပါးနဲ့
ဒီကံဓာကြီးစွန့်ပြပြီးနောက်ကံဓာကံဓာ၅ပါးရတယ်ဆိုရင်ဘုရားကဗါတယ်အပြစ်ကြီးပင့်တယ်လို့ခေါ်လိုက်နော်အဲ့တော့ဘုန်းကြီးများကရောအာလုံးပညာရှိသူတော်ကောင်းတွေကရောဘုရားသခင်ကိုရမြတ်ကြီးကလည်းပြစ်ကြီးပင့်ပါတယ်လို့သောဘဝဇောတိဝရမိတ်လို့ခေါ်တော်မူသောကြောင့်ဘုန်းကြီးတို့ဓမ္မတွေဩနောက်ကံဓာများရရင်အပြစ်ကြီးပင့်တာပါလားသောဘဝဇောတိအပြည့်နဲ့တကွဖြစ်တယ်လို့ဟာငါဗျာဒီဝရမိဟောတော်မူ၏လို့ဆိုသောကြောင့်ဒကာဓမ္မတို့နောက်ခံတာရတာဘာဖြစ်တာပါလဲအပြည့်သိမ့်လားနော်ရှင်းကြအောင်ဩဒါဖြင့်ဒကာဓမ္မတို့ဘယ်နဲ့ကြောင့်ခရားဤမြတ်တော့ကြည်ကြဲကြဲခန်းခန်းနာနာကြီးဤကံသာဆုံးပြီးကြလားနောက်ခံတာရတာအပြည့်သိမ့်တာပဲกว่าလို့ဟောတော်မူရကလေးလို့ကဝါတို့မောင်ကိုတို့ခမောင်တို့ကအမေးထုတ်လို့ရှင်းဖြင့်နောက်ကံသာစရတာတော့ဇာတိပိဒုက္ခသစ္စာဆိုတော့ဘယ်နဲ့ဆိုရမလဲဒုက္ခသစ္စာကြီးပြန်မပေါ်ဘူးလားဩတရားဓမ္မကြီးဒီကံသာကြီးပြစ်လိုက်ရတယ်လေဒီကံသာကြီးကတော့မရဏပိဒုက္ခသစ္စာဆိုတော့မရဏဒုက္ခကြီးကိုလည်းจิตတို့မခုံးပေါ်ကနေချလိုက်ရပါရောဇာတိပိဒုက္ခဆိုတာကြီးလို့ဘုံတော်ပြန်ရောက်တယ်လို့ဒီလိုကမတတ်ရောက်ဘူးလားဩဒါဖြင့်ပြည့်တဲ့တယ်ဆိုတာဒကာဓမ္မတွေယုံကြလားဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေရသခင်ကိုရမေကြီးကတည့်ရဲ့ခေါ်ပြန်တော့ဩဒီခန္ဓာရပြီးဒီကရနောက်ခန္ဓာတဘာဝခန္ဓာကိုကျွမ်းလန်းပြီးရခဲ့လို့ရှင်ဖြင့်အပြည့်နဲ့ကွာတင့်တာပဲလို့ငါဘုရားဟောတော်မူတယ်လို့ရှင်သာရိပုတ္တရာသေသေးချာချာဟောတော်မူတော့ကြောင့်ဒဂရမတို့ဒီကံကရပြီနောက်ကံကမရတာအကောင်းဆုံးပဲဆိုတဲ့အဓိပ္ပာယ်ထွက်လာတယ်။ဥက္ကမံဘာထွက်လာ။ဒီကံကရပြီနောက်ကံကမရရင်အကောင်းဆုံးပဲဆိုတဲ့အဓိပ္ပာယ်အရှင်းလင်းပြီးဒီကံကသွားတော့တယ်ဆိုတာကသာနာတုဥပရိပန္နတပါဠိတော်မှာနောက်ဆုံးပြီးများမှာသေချာဟောတတ်ပါလေ။ရှင်သာရိပုတ္တရာကမေးလို့ရှင်သာရိပုတ္တရာအာဘုရားသခင်ကိုရမကြီးကယောကောသာရိပုတ္တဣမံကာယံနိခိပတိအဉ္ဉ္စကာယံဥပါရိတိတမ္မဟံသဥပဝဇောတိဝရာမိလို့သေသေချာချာဟောပြီးဒီကရသာသောကြောင့်ဒကာရမတွေဒီကံနာစွန့်ပြီးနောက်ခံတာရတာပြည့်တင့်တာဘယ်လိုမှတ်ကြမလဲ။ဒါကြောင့်နဲ့ခင်ဗျားတို့တရားကိုလည်းကျိုးစားကြပါဆိုတာတိုက်တွန်းပါတယ်နော်တရားကြိုးစားလို့ရှင်းဖြင့်ဒကာဓမ္မတို့ကိုယ်ပါရမီကိုညာလိုက်အဲဒီဘုရားမရလဲနောက်ဘုရားရပါပဲဒီဘုရားရင်လည်းရမယ်လို့ဆိုတော့ဇာလည်းရှိနိုင်သေးတာပဲအဲ့တော့နောက်ခံတာမရတာဟာအပြစ်လွတ်တာပဲလို့ဆိုတာမှတ်ထားတော့မှဒကာဓမ္မတို့နောက်ခံတာရမှုဘုရားကအပြစ်တင်တယ်လို့ဆိုသဖြင့်ခင်ဗျားတို့ဘုရားကူကောင်းယုံနဲ့ကောင်းယုံဒီလိုစိတ်ထဲမှာဒီလောက်နဲ့ထားပြီးမကြင့်မဲနဲ့ဘဝကိုကြောက်အောင်လောက်အောင်ဟိတ်ဆိုပြီးဒီကလာစိတ်တွေဘက်ကိုပြင်းပြင်းထန်ထန်နဲ့တားပြီးတော့ထားပြီးဒီကလာကျင့်ကြပါဆိုတဲ့အကြောင်းကိုဖျားတိုက်တွန်းတာပဲ။ငါဘဝဒီလိုတရားရင်နာဒီလိုတရားတွေအားထုတ်ငါဘဝဘဝကူးကောင်းအောင်ဘဝကူးကောင်းအောင်ဆိုတဲ့ဥစ္စာဒီဒကာရမတို့ဖျားအကျက်အစ်စ်မကြသေးဘူးဆိုတာပေါ်ကြတယ်ဝါကူကောင်းဆိုတာဘုရားအစ်စ်ကြိုက်ပလားမတတ်တာလို့ကုကျင်ကုပိစီလေရာကိုကသရပညာဝရိယတွေညံ့လို့ကုကျင်ကုပိစီကိုစိတ်ထားကဒီကြောင့်မထားပါနဲ့ဒီခန္ဓာစွန့်ပြီးနောက်ခန္ဓာမရတဲ့အလုပ်ကိုဖြင့်ကြိုးစားပါတော့မယ်ဆိုတာအကောင်းဆုံးပါဘယ်တော့မှတ်ကြမယ်အဲဒီခန္ဓာမရသည်စွန့်ပြပြီးဒီကလာနောက်ခန္ဓာမရတဲ့အချင်းတွေရအောင်ဖြင့်ငါတို့ဒီကားလို့ဆိုလို့ရှိရင်ကျူးစားမှာပဲဘုရားသခင်ကိုရမကြီးသည်နှခေါသောစကားမပြောဘဲနဲ့တခွန်းသောစကားနဲ့အမှန်ကိုသုံးပြီးဒီကာလနေတဲ့ကိုရကြီးဖြစ်ပြီးဒီကာလနေသောကြောင့်ဒီကံကစွန့်ပြီးနောက်ခံတာရတာအပြစ်တင်တာအပြစ်နဲ့ကွာဖြစ်တာလို့ဟောတော်မူသောကြောင့်စိတ္တုကစိတ္တဝရိယကဘဝကူနောက်ဘဝကောင်းအောင်ဟဲ့ဆိုတာလေးကိုထားခဲ့လို့ရှိရင်စိတ္တဝရိယဌာနပြောက်ပြီးဒီကစိတ္တလည်းအပြည့်အစုံရောက်မယ်ဆိုတဲ့အကြောင်းကိုဥပမာရှင်းသွားပြီ။ဒကာဓမ္မတွေကဖြင့်ဘဝကူကောင်းယုံပဲလားဘဝမလာဘူးကျိုးစားကြမလားလို့မေးရင်မင်းဖြေကြ။
စိတ်ထားရတော့ဘယ်လောက်ကြည့်အောင်ထားရကျိုးလဲကျိုးစားရမယ်စိတ်ထားရလဲဘယ်လောက်ကြည့်အောင်ပြင်းပြင်းထန်ထန်ထားပါဘုရားကြိုက်လဲဖြစ်သွားကျိုးလဲကျိုးစားပါဆိုတဲ့ဥစ္စာကိုရှင်တဲ့ဓမ္မတို့အမတမတိုက်တွန်းတဲ့ကိုရမြကြီးအမှန်ကိုပြောတဲ့ကိုရမြကြီးဖြစ်နေသောကြောင့်ပါဠိတော်လည်းဖြစ်နေသောကြောင့်ဒကာဓမ္မတို့သူကိုယ်တိုင်ဟောတာဖြစ်နေသောကြောင့်ဘုန်းကြီးတို့ကမလေးမစားမှတ်ဖို့တော့မလိုတော့လေးလေးစားစားနဲ့ဥစ္စာရင်တို့ပိုင်ပိုင်နိုင်နိုင်ကိုသူကပြောတာကမှန်ထားရမှာဘုရားကိုညံကတော့ဝိဇ္ဇာတွေကဖုံးကနာတွေကကြီးနေတော့ကိုညံကတော့ဒကာဝတို့မောင်ကိုတို့အမှန်မဆိုင်သေးဘူးနော်သူပြောတာကိုအတက်ပြီးလိုက်မှသာရင်ကျွတ်တယ်ဒီအမှန်ကောင်းတဲ့ဝရိယဆိုတဲ့အိဗယ်မျိုးရောက်ပါလိမ့်မယ်။ဘယ်ဒါပဲဒီဘဝဒီကံကစွန့်ပြီးနောက်ခန္ဓာရရင်ပါတဲ့အပြစ်ပင့်တာနောက်ခန္ဓာရတာပါတဲ့အဲ့ဒီတော့ဒကာဓမ္မကဘုရားရှင်သာရိပုတ္တရောကမေးလို့ဘုရားခင်ကုရမေကြီးကသန္နတုံမှာသေးသေးချာချာဖြေတော်မူတဲ့ဥပရိပဏာသပါဠိတော်သန္နတုံမှာသေးချာဖြေတော်ကြောင့်ဘုန်းကြီးတို့ဓမ္မတွေစိတ်သေးကဖြင့်မလျှော့ပါနဲ့ဘဝကမတွေ့ရင်ဘူးကွာနောက်ဘဝဆိုလို့ချင်းဓမ္မတို့သိတဲ့အချိန်ဥက္ကမောယေဒီဘဝအစုတည်မနေသေးတော်တော့ဘဝတစ်ခုလာမယ်ဆိုရင်ဇာတိလာပြီမလာပြီဘူးလားဇာတိပါသစ္စာဟဲ့ဒီဒုက္ခသစ္စာပင်မျိုးစိတ်ချမိပြီဆမဖြင့်ဇရာဆိုတဲ့ပင်ဒီပြာတိဆိုတဲ့ပင်ဒီမရဏဆိုတဲ့ပင်ဒီဟာဒကာဓမ္မတော့အညွန့်နေခက်တွေဝေးမလားဘူးဝေးလာတာဟူ၍လည်းဘာသစ္စာလို့ဆိုကြမလဲဒုက္ခသစ္စာလို့ဆိုကြမှာဖြစ်နေတော့ဩဘုရားခင်ကိုရမျိုးကြီးဟာဤကဲ့သို့သစ္စာတွေမြင်တော်မူတာနဲ့ဟောတော်မူတာပါကလားဆိုတာလေးစားစွာနဲ့မှတ်လိုက်ပါနောက်ဒဂရမတို့ဇာတိပိဒုက္ခသစ္စာလည်းမလာပါနဲ့ဆိုလို့မရတော့ဘူးနောက်ခန္ဓာရတယ်ဆိုဇာတိပဲနောက်ခန္ဓာရတယ်ဆိုရင်သရာရောနောက်ခန္ဓာရတယ်ဆိုရင်ပြာတိကရောနောက်ခန္ဓာရတယ်ဆိုမရဏကရောဩဒါဖြင့်ဒုက္ခတွေဆက်ရမှာဘုရားခင်ကိုရမကြီးအမြင့်ကျယ်ကျယ်နဲ့မြင်တော်မူသောကြောင့်ဘုန်းကြီးတို့ဒကာရမတွေဟာဖရာကြီးတပည့်သားတွေဖြစ်တဲ့အတွက်ဖရာဆွေရင်တော်မူတာလည်းပေါ်လာဤခန္ဓာရပြီနောက်ခန္ဓာများရမယ်ဆိုအပြစ်တင်တာပဲကွာဆိုတာဒီအပြစ်တော့မတင်သေးစီနဲ့ဆိုတဲ့အဓိပ္ပာယ်မရှင်းသေးဘူးလားအဲဒီတော့ဘုန်းကြီးကပဲဒါကဥပရိပဏာသပါဠိတော်မှာလာလာလေးအစိတ်ပိုင်းကိုခေါ်လိုက်ပါတယ်အဲဒီတော့ဒီထဲမှာကိုရမြကြီးကိုယ်တိုင်ဟောထားတဲ့အင်္ဂုတ်သူဆက်ဆက်ကံဒီပါရင်အင်္ဂုတ်သူနဲ့ဒကာဓမ္မတွေသင်္နည်းလေးကိုရှင်းဥစွာသင်ပေးပါဦးရှင်များဘယ်လိုသိမှကောင်းမှာပါလိမ့်မလဲလို့ဆိုတော့ဒကာဓမ္မတွေအမတန်မှသိရမယ်လမ်းလည်းဖြစ်နေတော့မလွဲတာမချောင်းတာတာကိုတဲ့ဒကာဝမကိုတို့သိသီးသားနော်အဲ့တော့ဘယ်လိုသိရမလဲဆိုတော့ရှင်ဤတော်အနန္ဒဘုရားဟောထားတာကရှိသေးနော်အဲ့ဒါဒီသစ္စာဆရာမှတ်ရမယ်ဒကာဓမ္မတို့ဘုန်းငါအပြစ်တင်တာလည်းသိပြီနော်အဲ့ဒီအပြစ်ကိုရှောင်ငင်းကြီးလေးဥက္ကမောင်ပေးခြင်းနဲ့ဒီအပြစ်ကိုရှောင်ငင်းကြီးလေးဒကာဓမ္မတွေလေးလေးစားစားနဲ့အော်ဒါကအပြစ်တော့တင်တာကနောက်ခံတာရတာအပြစ်တင်တာပဲဒီအပြစ်ရှောင်ငင်းလို့ရှိရင်ဖြင့်ဘယ်လိုလုပ်လို့ဘယ်လိုကင်ပြီးရှောင်ရမှာပါလိမ့်မလဲဆိုတဲ့ဒကာဓမ္မတို့အမေကိုဘုန်းကြီးများကအင်္ဂုတ္တပါဠိတော်မှာကိုရမြကြီးကိုယ်တိုင်ဟောပြီးဒီကလာသာရဖြစ်နေသောကြောင့်ဒီဖြေသေးနဲ့ခမည်းတော်ဒီအသုံးချလိုက်ခြင်းပါဒီဖြေသေးကဘာပါလဲမလဲလို့မေးတဲ့အခါကြောက်တော့မှာဒီကရမတို့ယခုလဲအနာကိုကြီးကိုလက္ခဏာ3ပါးဆိုတဲ့အနိစ္စဒီလိုအနိစ္စဖြစ်ပျက်ပြီးကြိုးစားကြပါဗျာကြိုးစားကြပြီးဒီကလာတပည့်တို့အခုရှင်တော်ပြန်တာရသည်မြေစီပါရေးကြောင့်မဉ္ဇဉ်ဘုံညာတော့မရဘူးဝိပဿနာညာတော့ပဲရတယ်လို့ဥက္ကမောင်တို့ထားပါဦးလို့ဝိပဿနာညာတော့ပဲရတယ်လို့ထားလိုက်ပါဦးတော့ဒကာဓမ္မတွေနော်ဘာတဲ့ဝိပဿနာညာတော့ရတဲ့အခါသေကနေကြလာတဲ့အခါကြလို့ရှိရင်ဘာတဲ့ဒီဥစ္စာသင်္နည်းအကောင်းဆုံးငါပြောရလို့ရှိရင်ဖြင့်သေကနေမှာငါဖျားတရားနာပြီးဒီကလာဝိပဿနာညာတွေကလည်းအထုတ်ထားလို့ငါဖျားတရားကိုလည်းနာရလို့သေသွားလဲသေးကံကြီးမှာသောတာပန်တရားကနာဂံဖြစ်နေသေးတယ်ကွာသေးကံကြီးမှာသေးကံကြီးမှာဘုရားရည်ဘုရားမြတ်တွေနာရတယ်နော်ခုကလည်းလောက်ခါမှာနော်
ဒီလိုမှမနာရလို့ရှိရင်ငါဖျားကြီးတပိဒါအခုတန်ဃာတွေပေါ့ဗျာအဲ့ဒီဆရာတော်မတော်တွေတန်ဃာတော်တွေဟောတဲ့တရားဒီတရားနာပိတရားလို့ရှိရင်လေတေဂံနီးမှာပဲသောတာပန်ကရာဂနာဂံဖြစ်နိုင်သေးတယ်ကွာငါကတော့ပုရိသေငိုးရရှင်းမနော်ဟောဒီလိုမှဖျားကလည်းပြိဋိဘံစွန်ပြီးတန်ဃာတွေကလည်းဝေးနေတယ်ကိုကအသေးကစောမှစိုးရတယ်ဆိုလို့ရှိရင်လေကိုယ်ကိုယ်ကိုစင်ကြင်ပြီးဒီကလာဒဂရမကြီးရှင်နှောင်းကစင်ကြင်တဲ့အတိုင်းစင်ကြင်ပြီးဒီကလာသေလိုက်သမှာဩခန္ဓာကြီးကဖြစ်ပြီးပြည့်နေတဲ့အိစ္ဆာတွေပါဖြစ်ပြီးပြည့်နေတဲ့ဒုက္ခတွေပါလားဖြစ်ပြီးပြည့်နေတဲ့အနတ္တတွေပါလားဆိုပြီးကလာကိုယ်ခန္ဓာကိုစင်ကြင်ပြီးသေလိုက်လို့ရှိရင်လေဒဂရမတို့သေကံကြီးမှသတ္တဗံဒဂရကအနာကံဖြစ်နိုင်ပြီဒါဒီလိုသင်ကြီးကမကောင်းလိုက်ဘူးဒါဖြင့်သံဃာတွေပြင်ရတဲ့သံဃာတွေရှိကဘုရားဓမ္မရနာလို့သိပေါ့ဗျာဘုရားကတော့မရှိတော့ဘူးနောက်ဆုံးပိတ်မှာဘုရားကဟောရတာငါဘုရားတော့မရှိငါဘုရားဤတိသားတွေမင်းတို့ကရှာမတွေ့တော့ဘူးဆိုလို့ရှိရင်ဖြင့်တဲ့မင်းတို့ကိုယ်ကိုမင်းတို့ရှင်ပြန်ပြီးသေးလိုက်သမ်းဖြစ်တဲ့ဒီရှင်ပြန်ပြီးသေးလိုက်သမ်းနော်ဒီကဲတော့တရားဓမ္မတွေကိုယ်ခန္ဓာဥပါဒနာရှုပ်သေးလိုက်သမ်းပါလို့ဟောတာပါပဲရှင်းကြဘူးဘုရားကျေတော့သဘောပါဒီကဲကသေလိုက်တော့သေကံကြီးမှဘာဖြစ်နိုင်ကြတယ်ဘုရားဗန္ဓရာကနာခံကြောင့်ဖြစ်နိုင်တယ်ဆိုတဲ့ကိုကလည်းဩအင်းတဘာတော့ခန္ဓာတော့ရတော့ရသေးတာပဲရပင်ရညာတော့လေအယုဆုခန္ဓာအကြည့်တန်ခန္ဓာတွေတော့တကားဝမောင်ဖို့မရဘူးအနာခံဒီတော့ပေါ့ဟုတ်ဟာဒီလိုငါဘုရားသခင်ကိုရမကြီးသေချာဟောပါမယ်ကွဆိုဖက်ကုဏတုတ်ပါဒဂရမလူအကယ်အနာဂံဒီပြိတ္တကာလနေတဲ့ပုဂ္ဂိုလ်ကပြေသွားမယ်ဆိုရင်တေဂံကြီးကြမှာကိုယ့်အကိုဆင်းရင်သေးလို့ရှင်တယ်နောက်ခန္ဓာမရတော့ဘူး။ဒဂရတေဂံကြီးရမ်းတာဖြစ်တယ်။ဆိုတော့ဘုန်းကြီးတို့ဒဂရမတွေမှာဩနောက်ခန္ဓာရတာလည်းအပြစ်သင့်တယ်လို့တင့်နံပါတ်ခေါ်ခဲ့တယ်။နှလုံးရှိပြီနော်။တရားတော်မများသေးပါဘူးဒဂရမတို့နိုင်ရောနိုင်ဝဲနီးပြီ။တရားတော်မများသေးပါဘူးတင့်နံပါတ်ကဒီခန္ဓာစွန့်ပြီးနောက်ခန္ဓာရတာအပြစ်ကြီးအပြစ်သင့်တာပဲလို့ဘုရားမဟုတ်ဘူး။ဒါဖြင့်ဒီနောက်ခန္ဓာမရဘယ်လိုလုပ်မလဲဆိုတဲ့ဥစ္စာကိုပုပ္ပန္နတကဟောထားပြီးယခုတခါအင်္ဂုတ္တရာကဆက်ကနေပါအင်္ဂုတ္တရာယူပြီးဒီကရမကိုဘုရားကဒီလိုဟောပြန်တယ်လို့ဘုန်းကြီးကသင်ပြန်တယ်။ဘုရားတရားနာသည်ဖြစ်ဘုရားရဲ့တိသာတရားနာသည်ဖြစ်စေသူတို့ဒီနောက်ခုမှရှာမတွေ့လို့ရှင်ကိုယ်ခန္ဓာကိုဆင်ញံပြီးသိလိုက်လို့ရှင်းရင်လည်းဖြစ်ဖြစ်ဒီဆင်ញံပြီးသိလိုက်လို့ရှင်သေကံนี้မှပုထုဇဉ်ဖြစ်စေကံမူသေကံนี้ကြမှာသောတာပန်ကရာဂအနာဂံဖြစ်နိုင်လေတယ်လို့ဟောထားတယ်ဆိုတော့ကျွတ်အယံမသေးကြပါနဲ့ဆင်ញံသေးပါဘယ်လိုမှာပါလိမ့်မယ်ဘုရုဆင်ញံကြမယ်အဲကိုယ်ကိုယ်ပြန်ပြီးကြလားဟောဒီခဏဥမာမှာဘုန်းကြီးပဲရှင်းရှင်းလင်းလင်းပြောပြပါမယ်တရားဓမ္မတော့သိတဲ့အတိုင်းသေကတာသေကသေတဲ့အခါကျဖြစ်ရှင်ဝေဒနာတော့ဒကာဝမောင်ကိုတို့တခုတော့ရောက်တယ်နော်ဝေဒနာခန္ဓာတခုတော့မလာပဲဘူးလားအဲ့ဒီဝေဒနာခန္ဓာလာလို့ရှင်ဝေဒနာခန္ဓာလေးကိုဘုန်းကြီးကသင်ထားတယ်တရားဓမ္မတော့ဝေဒနာပြည့်စရာတဏှာလည်းရှိတယ်ဝေဒနာပြည့်စရာဒေါသလည်းရှိတယ်ဝေဒနာပြည့်စရာမောဟလည်းရှိတယ်ဝေဒနာကြောင့်တဏှာလာတာလည်းရှိတယ်နော်ဝေဒနာကြောင့်ဒေါသလာတာရောဝေဒနာကြောင့်မောဟလာတာရောအဲ့လိုရှိတော့သေကံလေးတစ်ခုခုဝေဒနာလာလို့ရှိရင်ဝေဒနာလေးကိုဒဂရမတွေကကြောလွန်ပြီးဒီကလာဖြစ်ပြမြင်အောင်ငါရှုလိုက်ပါဝေဒနာမဟုတ်ပါဘူးဒါအနိစ္စလေးတွေပါလားဒါအနိစ္စလေးတွေပါလားလို့ဒဂရမတွေရှုပြီရှုလိုက်တဲ့အခါကျတော့ဝေဒနာနဲ့သမယုတ်ဓမ္မသာသာတဖြစ်တဲ့သင်ညာသင်္ခါရဝိညာဉ်တွေလည်းချုပ်ပါလိမ့်မယ်မချုပ်ပြီဘူးလားအဲချုပ်သွားတဲ့အခါကျတော့ဒီကံကစဉ်းစားလိုက်ဒီနရကနာပြီတုံးမှာဟောတာကိုတန်ယုတ်ပါဠိတော်တခါထည့်လိုက်နရကနာပြီတုံးမှာတော့ဒီကံကလို့ဝေဒနာသင်ညာသင်္ခါရတွေထုတ်လို့ရှိရင်ဖြင့်ဒီတဲ့ဝိညာဉ်ကဘာနေတော့ဝိညာဏနိယောဓာနာမရူပနိယောရောလို့ဆိုတော့ကြောင့်ယုတ်တယ်လေချုပ်သွားတယ်သဘောကျသူကလည်းချုပ်ပြီးတခါတော့ယုတ်ကံကြီးချုပ်ပြီးတောင်ဒီကံဓမ္မတွေကရှုပေးလိုက်မယ်ဆိုလို့ရှိရင်ချက်ချင်းယုံနာအာလုံးဖြစ်ပြတုံးချုပ်ဆုံးနိဗ္ဗာန်မှာဒီလိုတစ်ခါတည်းရှုပြီးဒီကရာကိုယ်ခန္ဓာရိပ်ကိုမရှိတော့ဘူးယုံနာတွေကိုချုပ်တုံးသွားပါပြီလို့ဆိုတော့အဲ့ဒီအချိန်နဲ့အောင်ရှုလိုက်လို့ရှင်းရင်ဖြင့်အာလုံးဒကာရမတို့တစ်ခါရှုလို့ဆုံးနှစ်ခါရှုလို့ဆုံးသုံးခါရှုလို့ဆုံးကျင်သားတွေက
သိက္ခာနိကြလာတော့လေပြဆုံးမှုလိုချင်တဲ့ပုဂ္ဂိုလ်တွေလည်းများကြပါလိမ့်မယ်။ဒါနဲ့ကြောင့်များမလဲလို့မေးစရာရှိတော့ဓမ္မကသိဆိုတာဒီစဉ်းစားကြည့်ပါတဲ့နောက်ဆုံးပိတ်အလုပ်ပါလား။သိဆိုတာပါပါလေ။နောက်ဆုံးပိတ်အလုပ်တွေဖြစ်ပြီးကြလာနေတော့ဒီတောင်မှတက်တော်မှမဟုတ်ဘူး။ငါဖြင့်ကောင်းရာကိုရောက်ဖို့ကြိုးစားမှပဲဆိုတော့ဒီအချိန်မှဓမ္မတို့မတွင်မွေသေးတဲ့ပုဂ္ဂိုလ်များကြလာတော့ကျိုးစားမယ်ဆိုတာလေအားရှိသလောက်ကျိုးစားမယ်ဆိုတာလေညံ့မလို့ကြသေးလားဟုတ်ပါဘူးကိစ္စမှာဒီတဲ့ကြီးတဲ့ကိစ္စကရှိသေးရဲ့ဒီအချိန်မှာအရေးကြီးဆုံးကိစ္စဆိုတာတော့သိကြလားအဲ့ဒါယခုကကျင့်သားရထားတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်ဓမ္မတို့အခုပဲမညံ့ချက်ဘုံညံ့ချက်မရဝိပဿနာညံ့လောင်းနေပဲအချိန်ကုန်နေစေကမှမဆွေးရင်မှလည်းဒီကံဤကိုအားကုန်လုံးမဲ့အချိန်ကရှိသေးတယ်ဒီစမောင်လုံးမှလားမလုံးဘူးလားအဘိုးရကအဲ့ဒီအချိန်ကကုံနေဦးလားဗျာဒီဝေဒနာဒီတောင်းကားဖြင့်မတက်တော့ဘူးဧကမုတ်ချက်တရားတော်မှာပဲဘုရားကတော့ဟောတယ်ဒီခန္ဓာစွန့်ပြီးဘုခန္ဓာရတာအပြစ်ကြီးစင်းတော့ကွာအပြစ်တင်တော့ကွာလို့ဟောထားတဲ့တရားကလည်းနားထားရပြီးတော့ဒီကံဒီကိုယ်ပုံကိုသင်္ကြန်သေးလို့ရှိရင်ဒီကံဒီမှာသတ္တဗံဂရကနာကံဖြစ်နိုင်သေးတော့ကွာဟောထားပြန်တော့နှစ်ချက်မိထားတာသဘောကျဉာဏ်တန်ရေးကြည့်တဲ့စကားနှလုံးဆိုတာတော့သိကြကြပါလားအဲဒီနှလုံးလေးရဒကာရမတို့ခုနိုင်ဝဲရှိတော်ပါပြီတဲ့အမတန်ဘုဒ္ဓံနွန်းတို့ဒီနှလုံးဟာဖြင့်အားလုံးနဲ့ဆက်ဆံပြီးအရေးကြီးတဲ့ဇာကနှလုံးဘယ်နဲ့ဆိုကြမလဲအားလုံးနဲ့ဆက်ဆံပြီးအရေးကြီးပါအားလုံးနဲ့ဆက်ဆံပြီးအရေးကြီးတယ်ဆိုတော့ဒီထက်ဘရူပေါ်လုံးမှာမတော်ဘူးဆိုတာလဲရှင်းကြတယ်ဒီခွန်ကြီးတို့ကလည်းဟောနေတဲ့ခွန်ကြီးကလည်းပေါ်လုံးမတော်ဘူးငန်းသားနေတဲ့ဒကာရမတွေရောဒီပေါ်လို့မှမတော်ဘူးဒီကံသာဆောင်ပြီးနောက်ခံသာရတာဘုရားကအပြစ်တင်တယ်လို့ခေါ်ပြန်တယ်အပြစ်မသိအောင်ငါပဲလို့လောက်ရမတော်ဆိုတာလေသိသားပြန်တယ်လို့သေကံဒီဘုရားတရားနာသည်ဖြစ်စေဘုရားဤတရားနာသည်ဖြစ်စေအငုတ်သူကသို့မဟုတ်ဘယ်သူမှမတွေ့လို့ဘုရားလည်းမတွေ့ဘုရားဤတရားလည်းမတွေ့လို့ရှိရင်ကိုယ့်ကိုယ်ကိုပြည့်စက္ကနာရှင်ကျင်ပြီးသေးလိုက်လို့ရှိရင်သေကံဒီမှာသောတာပန်သရကံနာကံဖြစ်နိုင်သေးတယ်ကွာဆိုတာသက္ကနာအကြောင်းပြုပြီးဟောထားတာရှိပေါ်ကြပါ။ဒါပြန်ခုတရားနိုင်ပဲရှိတာဒီဃာရမတွေဘယ်နှလုံးမှတ်မိကြလို့။ဟောနှလုံးနဲ့သိမ့်မများဘူး။နှလုံးနဲ့ရဲ့လို့ဆိုတာဥစ္စာမောင်ရေးမိတယ်။ဘုရားရှင်ဘယ်နှလုံးမှလဲ။ဥစ္စာရင်နှလုံးရှိသေးတယ်။သက္ကနာကပြောနေတာပဲ။ဒီဃာရမတွေအရေးကြီးတဲ့ဒီနှလုံးကိုဖြင့်သက္ကနာတွေဘယ်လောက်မှများများဒီနှလုံးကိုတန်ဆာဆင်းတဲ့သက္ကနာတွေများနေတာ။ဒါကဓမ္မတွေဖတ်ချက်ကနှလုံးပဲ။ဘာပါလဲ။နှလုံးပထမစကားလုံးကဘုရားရှင်ကရုဏာကြီးဟောတာကဒီကံသာစွန့်ပြီးဟိုကံတဘာသောခန္ဓာရရင်ပါတဲ့။ဒါကတစ်လုံး။ဟောတဘာသောခန္ဓာဟာဘုရားရှင်ကရုဏာကြီးမရသေးခြင်းဘူး။ဘာကြောင့်လဲဒုက္ခသစ္စာတွေမူ။ဆိုတော့ရှင်းမနေဘူး။သဘောပါကြ။ဟဲ့ဒါဖြင့်တပည့်တော်ဗျာနောက်ကန္နာမရတဲ့ဒီရှင်းမအောင်လင်းမအောင်ဆိုတော့မှဘုန်းကြီးကယခုလိုရှင်းရှင်းခါတုန်းကဒီကံကြီးမရောက်ခင်ငါကဥပဒနာညာကနေမညာကိုအောင်လုပ်နိုင်ရင်လည်းကိစ္စမရှိဘူး။ဟာတပည့်တော်ကတာယသမီးစုပါရဲ့ကြောင့်အမှန်တော့မိလျော်ပေါ်စားတဲ့လူတွေဖြစ်ပြီးဒီကံကနေပါတယ်ဖရာလို့ဆိုတာတောင်မှခင်ဗျားတို့နေတိုင်းတော့ရှုပေးပါ။အားလာတဲ့ရှင်းနိုင်ပေါ့ဗျာ။ကျူပိဒကာရမဒကာရမတွေကဂိုင်းငါဖြင့်တရားတော်မယ်ဒီတောင်ကတော့မတက်တော့ဘူးဒီဆရာတွေကကုန်းလဲတော့ကုန်ပြီကိုယ်စိတ်ကလည်းကိုယ်မထင်တော့ဘူးကိုယ်ခန္ဓာအတွက်ပေါ့ဗျာအဲဒီအာသနကံကလောက်လိုက်ပြန်တော့အာသနကံဆိုတာကယခုလိုလက်တက်ထားတာပြီပေါ့ဗျာအချင်းရာတိုင်းချတိုင်းဥပဒနာညာလေးတွေနဲ့ကျိုးစားပိဒကာလာထားလိုက်တဲ့ညာလေးကလည်းအာသနကံဖြစ်ပိဒကာလာနေတော့သူကလည်းကျေးဇူးကြီးဒီကံလေးကြတော့ဒကာရမတွေကငါတော့ဒီတောင်းကမတက်ဘူးဒီဆရာတွေလက်လှုပ်ပြီးကိုယ်ကိုယ်ကလည်းမတင်တော့ဘူးဆိုတော့ရှင်ငါတော့ဖြင့်အစွမ်းကုန်ကြိုးစားလိုက်မှာပဲဆိုတော့ရှင်မပေါ်ပါနဲ့ဆိုလို့ရပါမလားမရပါဘူးအဲ့ဒီအချိန်ကြလာတော့ဘုန်းကြီးဒကာရမတွေကကိုယ်ကိုယ်ကိုဆင်ញင်လိုက်ဆင်ញင်လိုက်တဲ့အခါကျတော့ဝေဒနာတွေ့ဝေဒနာဖြစ်ဖြစ်ရှုချစိတ်ကလေးတွေပေါ်နေအဲတခုခုသာဖြစ်ဖြစ်ရှုပြီးဒီကလာဒကာရမတွေကဘာလိုက်မယ်ဆိုလို့ရှင်ဖြင့်တဲ့ရှင်းရှင်းတော့ကလည်းမပြလေးကျထားတာမပါဘူးလား
ဒီကနေ့တော့အစွမ်းကုန်ကြိုးစားတဲ့ကိစ္စကြီးကဘောဓဂါရမတို့မှာမကြိုးစားပါနဲ့ဆိုလို့ရသေးရဲ့မရပါဘူးခေါ်ရတာအလုံးမဲ့ပြီဆိုတာသိကြကြအဲ့ဒီအချိန်မှာနိစ္စံပြီးဒီကလာလုံးလာဝရိယရှိတယ်လို့ကြိုးစားလိုက်လို့ရှိရင်ဖြင့်ဘုဒ္ဓရှင်တို့ကဘုဒ္ဓရှင်တွေဖြစ်စေကမူကွာတဲ့ဒီကနေ့ကျမှသောတာပန်ဒေရကံနာဂံဖြစ်နေပါသေးတယ်ကွာဆိုတဲ့ဥစ္စာဘုရားကသိချဟောခဲ့အဲ့တော့ဒီကနေ့ရှင်ရှင်သိမှုကနှစ်နံပါးနှလုံးပြေသွားတယ်။ဒါင်ဒကာဝါတို့မောင်ကိုတို့ဘယ်နှလုံးလုံးကြီးခွင့်ကြီးဟောနေလား။အာရံဒကာရမတွေများကြလားဗျာ။မများသေးပါဘူးတဲ့ဒါလေးဖြင့်ဩဒါဒီကားလို့ရှင်တို့ဒီနေသာသေးသာပဲဆိုတဲ့အတိတ်ပဲမှတ်ရအောင်။ဦးဇာမင်းကဆိုသလိုပေါ့ဗျာ။ဒီမှာတော့နေသာသေးသာပဲဆိုတာမှတ်လိုက်တာပေါ့။နေတဲ့ခါနဲ့ဥပဒနာဉာဏ်လေးမလွတ်နဲ့ပေတဲ့ခါရောပေတဲ့ခါလည်းမလွတ်ကြနဲ့လို့ဆိုတဲ့အဓိပ္ပာယ်ကိုရှင်းကြပါဒါကအမတန်ဖို့တန်တဲ့အဓိပ္ပာယ်ဆိုတာပေါ်လာကြကောင်းပြီဒါဖြင့်ဒကာဓမ္မတွေမှတ်မိအောင်လို့ဟောတဲ့တရားဖြစ်နေတယ်တဲ့ခင်ဗျားတို့လုတ်တက်ခိုင်းတာမှတ်မိအောင်လို့ဟောတဲ့တရားဖြစ်ပြီးဒီကလာနေတော့တရားပဲနှလုံးပြီးသွားကြတယ်ဒီဘောဒီကံသာစွန့်ပြီးနောက်ခံသာရတာပါတဲ့အပြစ်သင့်တာဘာဖြစ်တယ်ပါလိမ့်ညာဒုက္ခသစ္စာတွေပြန်ရဘာဖြစ်သင့်ပါလိမ့်အဲဒုက္ခသစ္စာတွေပြန်ရတယ်ဆိုတော့ပြရတာလဲဒုက္ခဘုဘရောက်ပြန်တော့ရောက်ရတာလဲဩဒကာဓမ္မတို့ဆိုင်းပေါ်ဆိုင်းကကြောပေါ်သလုံးပို့ထားတယ်နောက်သလုံးပို့ရရင်ပို့လေးတော့မယ်ဒီဒုက္ခဆုံးပြီဘုမာဒုက္ခရတယ်ဆိုရင်လည်းတော်သေးရဲ့ပေါ့ဗျာအခုတော့ဒီလိုကမရပဲနဲ့ဒီကနာဝန်ကြီးဒုက္ခသစ္စာကြီးချပြီဟောကနာဝန်ဒုက္ခသစ္စာပြန်ထမ်းရပါတယ်ဆိုတော့ဘယ်မှာသာလဲကောင်းနိုင်ကြရှိမလဲဆိုတော့ပေါ်ကြရှင်းပြီနော်ဘယ်နှလုံးပြီးကြပါလဲအရှိတိုင်းမှာဒီနှလုံးပြီးပါပြီဂိုင်းဒါဖြင့်ဘုရားဓမ္မတို့တဲ့အလုရှင်နဲ့တကွခန္ဓာမနေ့ကပြောခဲ့တယ်ကိဉ္စုကောပမသုတ်ကိုဥထမောင်စကြသူတော်စကြသူတော်တဲ့ဒီကုရှိကပြထားတာယန္နာကြီး၄ပါးလို့မှတ်လိုက်သမားရှိကပြထားတာဘာပါလိမ့်ယန္နာကြီး၄ပါးကိုဘုရင့်ကလည်းသူများမြင်တဲ့နိဗ္ဗာန်ကြီးကိုသူမြင်မြင်တယ်ဆိုတော့ရန်တာတွေဖြစ်ကြတယ်ဆိုတာနိဗ္ဗာန်မြင်တာပဲဆိုတာသူပြောကြမလို့တော့ပါဘူးအဲ့ဒီနိဗ္ဗာန်မြင်တဲ့အမြင်ကိုပုထုဇဉ်ရန်တပါးကလည်းမထင်မရှားပုထုဇဉ်တပါးကလည်းဒီလက်နိဗ္ဗာန်လို့ကျင်တော့ဒီပထမတိဉ္ဏမှာရန်တာပုဂ္ဂိုလ်ကြီးကိုသွားလျှောက်လိုက်ပြင်ပြရတဲ့တပည့်တော်လည်းဒုက္ခကတိငိမ့်နဲ့နောက်ပရိသေတွေမနေရတဲ့နိဗ္ဗာန်ကိုတပည့်တော်မြင်မြင်ပါတယ်ပရိသေတွေတို့အဇာတင်ဆိုတဲ့ပရိသေတွေနေခြင်းမရှိတဲ့နိဗ္ဗာန်အဇရံဆိုတဲ့ဝေခြင်းမရှိတဲ့နိဗ္ဗာန်အဗျာရင်ဆိုတဲ့နာခြင်းမရှိတဲ့နိဗ္ဗာန်အမတံဆိုတဲ့သေခြင်းကင်းတဲ့နိဗ္ဗာန်အဲ့ဒီနိဗ္ဗာန်တပည့်တော်မြင်မြင်ပါလေဗျာအဲ့ဒီရှင်ဘုရားတို့ကရှင်ဘုရားတို့ကတပည့်တော်သင်ပေးပါပြပေးပါလို့ဟောပြီးတောင်းပါဘုရားရှင်ယံသွားတောင်းပါနဲ့ဆိုတာသေချာကြပါလားဘုရားသွားတောင်းပါနာပါဘုရားစီတောင်းပါပါလေအဲတဏ္ဍာမယန္တာကြီးစီတောင်းပန်တယ်ဆိုတာသေသေးချာချာမှတ်ထားလိုက်တာပေါ့နော်ရှင်ဗျာတဲ့တပည့်တော်လေနိဗ္ဗာန်မြင်မြင်ပါတယ်အမြင်မှန်ငရကျင်ပါတယ်ဥပဒနာဉာဏ်မြင်လို့ရှိရင်အမြင်မှန်မယ်နော်အနိစ္စလေးကမြင်ရင်အမြင်မှန်နိဗ္ဗာန်ကိုမြင်အဲ့ဒါတပည့်တော်ဒီအမြင်မှန်ရကျင်ပါတယ်ဗျာဒီအမြင်မှန်ကိုရှင်ဗျာများကတော့ရောက်ပြီးသားရပြီးသားတွေ့ပြီးသားကျုံပြီးသားဆုံးပြီးသားဆိုတော့ဒီတော့ကြီးပေးတော်မူပါဘုရားလို့ဥက္ကမောင်ဘုရားရှင်ရံသွားလျှောက်တယ်နော်အဲ့တော့ပါဠိလိုတော့ကိစ္စဝတ္တနုကောအာဟုသောသက္ကနံသုဘိတုဒ္ဓံဟောတိရှင်ဘုရားတို့အမြင်ဒီပဲအမြင်စင်ကြဲတယ်အမြင်စင်ကြဲတယ်ဆိုတော့သာရှင်ဘုရားတို့ဒီတော့ပြောပါဆိုတော့ရတောကောအာဟုသောဖိတ်ခုသနာသနာအာရဏံဒီလိုဟောလိုက်ပြန်ဘာတော့ဆိုတော့ဒကာဓမ္မတွေသိတဲ့တိုင်းကအာရဏ6ပါးကိုသ
Samurinsa, Ajanginsa, Yatabujan, Vizanadi. Sanarana, Samurinsa, Ajanginsa, Yatabujan, Vizanadi. Itawarako, Auto, Bekuno, Dagan, Kuidogan, Hodi, Dimia, Nimamegua. Sort of Ubagan, Nimamandia. Maybe I'm a Yadi Udgaramad. Babia, what a meho, Yellum, Saku, Toda, Ganazi, Wakaya, Manas, today. Yellum, you go, yeah. Nayu. Yellum, you said, I did the name, I did it. Saku, that's a clock, Subare. Eh, Toda, that's a clock, not a machine, Jayo, people, yeah. Nakona, my city, and Nana Mura, the Yukri, or Machina. You did that, Yukri, I come as you should get over there, Machiba, no? เลยอะไรมาเลยอะไรมาชื่อเลยเสวะตัตตะกะคละคลีก็ไม่ชื่อไอ้ชื่อเลยเนี่ยปานังงานเลยสรุปดูเลยชื่อชื่อมาดูไม่รู้ว่าชื่อชื่อนี่ติ๊กก็ไม่ติดนะนี่สรุปมาทายซะมาแกก็ด่าแล้วสรุปลูกเตยจ้ะเราอันเนี่ยโทโทโจเนี่ยชื่อๆกะระมะรออ๋อเนี่ยชื่อเตยอ่ะเออกันอย่างเพชรแกก็ตัตตะกะคละดิไม่ชื่อหรอกเออล่ะจ้ะกูก็ไม่ชื่อแกก็ตัตตะกะคละเออสกุตตะกันน่ะเสวะกายะสรุปงาก็ไม่ชื่อ วิราชไส้สุดแล้วมนะก็เลยแท้ไปออกสึกชอบผู้ไม่ได้เนี่ยไอ้นี่ชอบผู้งาดีเนี่ยผิดเป็ดเมียนมาเลยกว่าไอ้นี่ชอบผู้มันผิดเป็ดชื่อซ้ําป่ะไอ้นี่ชอบผู้ผิดเป็ดชื่อก็เลยเห็นเพียงติดตาตาก็เอาตัวไปคู่เนาะจักรนันตุวิตุตังหรอไอ้น่ะไอ้นี่ผิดเป็ดเมียนแล้วเห็นเมียนมันยะพี่สุดแล้วมาเลยป่ะสการะมาแล้วเนี่ย မြင်ရုပ်ကလေးကိုလည်းပါလို့ကြာမခင်အဲမြင်နေဆိုတော့မြင်ကလေးကမြင်လာပဲတော်တော်မြင်ရုပ်ကလေးမပါပဲနဲ့မြင်နိုင်မလားမြင်ပါဘူးအဲ့တော့ရုပ်ကြိုက်တဲ့ပုဂ္ဂိုလ်မြင်ဖြစ်ဖြစ်ရှိတာပေါ့စိတ်ကြိုက်တဲ့ပုဂ္ဂိုလ်မြင်စိတ်ဖြစ်ဖြစ်ရှိတာပေါ့အဝေဒနာရှိကြပါတယ်ဆိုတော့မြင်လာရည်ကဥပက္ခာကံစက္ကဝိညာဏံဆိုတော့ကြောင့်ဒီတရားအောင်မြင်လာရည်ဝေဒနာရည်မြင်လာပဲဆိုဝေ
ရှင်ရှုအာမြင်ပြီးပတ်တဲ့ပညာလေးရှုရှင်သေးဆိုရှုတယ်ရှုတို့ကတခုပြည့်ရင်အကုန်ပြည့်ကြမှာသဘောကျအဲ့တော့မြင်တယ်ဆိုရင်ဖြင့်ဒကာဓမ္မတွေတဏ္ဍာလော်လော်ပြောပြရစီဆိုတော့မြင်တာလူတွေမှာတော့မြင်စိတ်ကလေးမရှိတော့မြင်ရဲအဲ့တော့ကျွတ်တဲ့ဒကာဓမ္မတွေကျတော့ဟွာလေးကျဲတယ်ဟောပန်ကာဒီကတော့မိเจ้าနေဆိုတော့မမြင်ရဘူးအဲ့ဒီမြင်စိတ်ကလေးကမြင်ပြီးပြတ်တာပဲတရားဓမ္မ။အဲ့တော့မြင်စိတ်ကလေးဘာလို့ကြားမလဲ။ဖြစ်ပြရှုလိုက်ဆိုတော့ဩဒါသက္ခာရဏရှုတာပဲ။သဏ္ဍာရဏနာငိုးပြ။သမုဒိယကအတဲ့ငမဲစဆိုတဲ့တိုင်းသမုဒိယကလည်းဖြစ်တာကိုလည်းရှုတယ်ပြတ်တာကိုလည်းရှုတယ်လို့ဖြစ်လို့ပြတ်တာပဲဆိုတာလေးတို့ကရှုရှုပြီးတော့မြင်နေစဉ်ပြင်မြင်ပြီးပြတ်တာကြားတယ်ဆိုရင်နားနေစဉ်အဲနိုင်ကလေးဖြစ်ပြီးပြက်တာပဲအင်းစားတယ်ဆိုရင်ရောစားစိတ်ကလေးရလေဒီဇာဘုံမှာဖြစ်ဇာဘုံမှာပြက်ဒီကိုရောကြီးကပထမယန္တကြီးကဟောနေလို့ဥက္ကမောင်းဘုန်းကြီးကတစ်ဆင့်ဖြည့်ရှင်းပေးနေပါတယ်ပထမယန္တကြီးကဟောနေလို့ဘုန်းကြီးကဖြည့်ရှင်းပေးနေတာနော်ဘုန်းကြီးကသင်နေတယ်လို့အောက်မေ့နေပါနဲ့ပထမယန္တကြီးကဟောနေတယ်လို့မှတ်လိုက်စမ်းပါဓမ္မယန္တကြီးကပုရိသင်ယံကိုဒီလိုရှုပါလို့ဟောနေတယ်သမုဒိယနဲ့အထင်ကမှရှုပါလို့ပြောတော့ကြောင့်ဖြစ်ပြရှုပါလို့ပထမယန္တကြီးကသင်နေတယ်ဆိုတဲ့အိပဲမှတ်လိုက်စမ်းပါ။အဲဒါဖြင့်မြင်တယ်ဆိုမြင်စိတ်ဘာလို့ကြားလဲ။အဲမြင်စိတ်ရှုရှုမြင်ရုပ်ရှုရှုကြည့်ရရှုနော်။ကဲတခါကြောင့်လည်းပေါ့နားရမှာတရားဓမ္မတွေကကြားတယ်ဆိုရင်ကြားစိတ်ကလေးဘာလို့ကြား။အဲဒါစိတ်ကနုပါကနာဖြစ်သွားတာ။နန္ဒေဆိုတော့နှာခေါင်းအဆုံမှရှိတဲ့အင်းကာနာကကာနာကလေးနဲ့ဒုက္ခဖြစ်တဲ့ကာနာဝိညာဉ်လေးကမရှိဘူးလားအဲ့ဒါလေးပါလို့ကြာတယ်အဲစိတ်ကြိုက်တယ်လို့ပါဒါမြင်နံစိတ်ဖြစ်တဲ့ရှုလိုက်တာပေါ့စားတဲ့ပုဂ္ဂိုလ်စားစိတ်ကလေးကိုကာနာကမရတဲ့ရံတဲ့ကောင်းတဲ့ဆိုတဲ့စိတ်ကလေးတွေပေါ့အဲ့ဒါသေကံကြီးနဲ့ဒီလိုရှုကြမှာရှုသေးလို့ရှိရင်လည်းသေကံကြီးမှဘာဖြစ်နိုင်သေးတယ်အဲ့ဒါပုရိသန်ဖြစ်ကြရင်သောတာပန်တရားနာယံဖြစ်နိုင်သေးတယ်ဆိုတာနဲ့မှတ်ပြီးတခါတွဲယူလိုက်ပါ။အဲဒါဖြင့်ဒကာဓမ္မတို့ဒီပထမယန္တာကြီးခေါ်လိုက်တာဒီယုတ်ကငါ့စိတ်ကတူခေါ်လိုက်။ဒါကြောင့်ဘုန်းကြီးရဲ့ဒီနေရာမှာတော့ဒကာဓမ္မတွေစိတ်ကိုအဓိကထားပြီးခေါ်လိုက်ပါတယ်။မြင်စိတ်ကြားစိတ်နံစိတ်စားစိတ်တွဲစိတ်ကြံစိတ်တွေရောအကုန်ရှုပေါ့ဗျာ။ရှင်းပြလား။
ဒါဖြင့်တရားဓမ္မတို့ကုသဉ္စံတဏ္ဍပေါ်တဲ့စိတ်ကုသဉ္စံရှုပေတော့ဆိုတော့စိတ်ရှာကြရလို့သေးလားကုသဉ္စံတဏ္ဍမှာပါစိတ်တွေများပေါ်တတ်တယ်ဘုရားရှင်သာနာတရားဓမ္မတို့အရိယာစိတ်ပဲပေါ်လို့ဘာပေါ်ကြမယ်ရှင်ဘုရားရှင်စိတ်ပေါ်တယ်ဆိုတော့ပေါ်တဲ့စိတ်ဟာကိုရှိ ਉ မရှိဘာစိတ်ကိုနှင်းနှင်းညာငါရှိ ਉ မယ်တဲ့ဏံကိုနှင်းညာငါရှိ ਉ မယ်သဘောကြရပြန်ရင်တော့ဘာရှိကြမယ်အဲတဲ့ဏံကိုနှင်းညာနဲ့ရှိတဲ့ဏံဆိုတာစိတ်ဟာနာမယ်အဲ့ဒါတက်ဏံကိုနှင်းညာနဲ့ရှုလိုက်လို့ရှင်းပြင်ဖြစ်ပြည့်ပြုတ်ပါလေ။အဲ့ဒီကိုဟောလိုက်တော့ဩကုသဉ္စံရံကဥက္ကမကြီးရှုနည်းပါတင်လိုက်ပါကနော်။တင်လိုက်ပြင်နဲ့လေသူစိတ်ထဲကမရှိတော့ဘူး။ဩဒီကိုတော့ကရုပ်လည်း၅မျိုးတည်းဟောတယ်။နာမ်ကတော့၃မျိုးဟောတယ်ဆိုတော့ရုပ်နာမဆုံးဘူး။ခန္ဓာ၅ပါးမဆုံးဘူးလို့ပြောတာပေါ့ဗျာ။ဒါနဲ့သူစိတ်ထဲရှင်းရပါရဲ့။ရှင်းရပါသို့တော့မကျင့်ရပင်မဲ့ဘုန်းကြီးတရားဓမ္မတွေကလည်းကျင့်ရလိုက်ပါတော့ဒါနဲ့လည်းနိဗ္ဗာန်ရောက်တယ်။ဟာသူရောက်တဲ့သူကဓာရီရှုပြီးနိဗ္ဗာန်ရောက်တယ်။အဲသူရောက်တာကသေချာနေတော့ဘုရားကပဲလေ၄ပါးရှိအောင်သူသွားရင်သွားခြင်းသွားပြီစီတော့သွားတဲ့နေ့လည်းဘုန်းကြီးပြောရမှာပဲ။သို့တော့တရားဓမ္မတွေကဩပရမယန္တကြီးဟောတာလည်းအမှန်ပဲလို့သုံးခဲ့ကြချပြီးရှုပါ။ရှင်းမလား။ပရမယန္တကြီးဟောတာလည်းအမှန်ပဲလို့ဆိုပြီးကြွတော့တော့ဖြင့်အဲစိတ်ဓာတ်ဥပါဒနာရှိရုံပဲသဘောပါကြ။ဒါမေးဒါဖြင့်ဘုန်းကြီးကနေတိုင်းပဲတရားဓမ္မတွေဥပါဒနာရှိမှုကိုသင်နေတယ်သင်နေတယ်ဆိုတာလဲအားလုံးသိကြပါပြီ။သိတော့တရားဓမ္မတွေဘာဖြစ်လို့ဒီလောက်သင်ရပါလိမ့်မလို့လို့မေးတဲ့အခါကျတော့တရားဓမ္မတွေဥမာနဲ့စိတ်ထောက်မျိုးမျက်လင်းနဲ့ရှိနာနာကောင်းလေယာကိုစိတ်တွေပါရှုလိုက်တယ်မနောစိတ်တွေပါရှုလိုက်တယ်ဆိုလို့၆စိတ်ကိုရှုလိုက်တယ်ဆိုတော့မကင်၅ပါးကမပေါ်ဘူးလားပေါ်ပါဘူးဗျာပေါ်တယ်ဆိုတာမသိကြဘူးလားသိကြတော့ဟိုတဲ့ဒီပြေမကင်၅ပါးကမဲရနေကြတိုင်းဆိုတော့ဒါမလားလို့ဘူးလားကဲဒီသူ့ကိုငါသင်တဲ့သနာဥပါဒံကံဒီလာလေးရဲ့ဟာဒါဖြင့်ဒီလိုသေးတော့ဘွာဘူးရှိသေးရဲ့အော်ဒီခန္ဓာစွန့်ပြီးနောက်ခန္ဓာရရင်ပါတဲ့ခရကရှုလိုက်တဲ့ပုဂ္ဂိုလ်နောက်ခန္ဓာပေါ်သေးရဲ့လားဟုတ်ပါဘူး။ဩဒါကြောင့်ဘုရားစကားတွေနဲ့ဆက်ဆက်ပြီးအလုတ်တင်ပြနေတယ်ဆိုတော့ပေါ်ကြဟုတ်ပါဘူး။ဒါနဲတဲ့တရားမဟုတ်ပါဘူးဆိုတော့မှတ်ပါတဲ့ဒါကတန်ရုပ်ကလာရာခွန်းငါဥစ္စာကပဏ္ဏသကလာရာဟိုးအလယ်မှာရှုသေးပါသိကွာကိုရှုသေးပါဆိုတော့အင်ဒုထဝလာအဲ့ဒါအားလုံးညီးပြီးတရားဓမ္မတွေအာကျေးဇူးများကြလေမြောက်သေတာနေတာအကုန်တင်တာပဲနေတာအောင်ဟုတ်နေတော့ရှုနေကြလို့ပြောလိုက်သေတော့ရှုသေးလို့ပြောတော့နေတော့သေတာမရှိသေးဘူးလားဒီတဲ့တင်တာတော့ဖြင့်ကုန်ပြီခင်ဗျားတဲ့တန်တာမှလည်းအနေနဲ့အသေးပဲရှိတာပဲဒါဖြင့်ဘာလဲရှိသေးလဲအေးဘာမှမရှိအနေနဲ့အသေးပဲရှိတယ်ဆိုတာသေကြတော့ကဲဒါဖြင့်ဒီလိုရှုပြီးကြလားနောက်ကျရှုပါများလားမဂ္ဂင်7ပါးဖြစ်သွားတဲ့အခါကျတော့ဒိဋ္ဌိတို့ဒိဋ္ဌုပါရံတို့ဒိဋ္ဌိအုပ်ချုပ်တဲ့ကံတို့လာသေးရဲ့အင်းဒီပုဂ္ဂိုလ်ဒီတကယ်မလဲပါများဆိုင်သွားမယ်ဆိုနောက်ခန္ဓာလာပါဦးမလားနောက်ခန္ဓာမလာတာဘုရားကအပြည့်အစုံဆုံးလွတ်တာပါတဲ့အပြည့်အစုံဆုံးလွတ်နောက်ခန္ဓာရတာပါတဲ့အပြည့်သိမ့်တာနောက်ခန္ဓာမလာတာကဗါတဲ့အပြစ်လက်တာဆိုတော့ဒီလိုလုံးမှလက်တယ်ဆိုတာကပုံစံကသေးချာနေမသေးကြလေဘူးလားအဲ့ဒါကြောင့်ဒီလိုမလုံးတတ်သေးပါဘူးလို့တော့ခင်ဗျားတို့ကိုယ်အသေးကိုလည်းမသေးတတ်သေးပါဘူးပြောတာနဲ့အတူတူပဲမနေတတ်သေးဘူးပြောတာနဲ့ပေါ့အဲ့ဒါကြောင့်အခုလုံးတအောင်လို့ပဲဒီဥစ္စာကိုတရားကိုတပုတ်ဆိုလို့ရှိရင်သုံးလေးရဲ့အလောက်ကရှေ့သွင်းနေတာဥက္ကမောင်များဘူးလားလူရင်းကလည်းကြားပဲမဟုတ်လားဒါကဟိုအပ်တဲ့ကတည်းကလုံလောက်အောင်ပြတာပါ။သူများရသွားတဲ့နိဗ္ဗာန်ဟာသူများသာဆိုင်ပါတယ်ကျုပ်တို့နဲ့မဆိုင်ပါဘူး။ကိုရဖို့နိဗ္ဗာန်ဟာကိုဆိုင်နိုင်မယ်။အဲဒါကြောင့်သူများရသွားတာဒီလမ်းနဲ့ရတယ်ဆိုတော့ကျုပ်တို့ကလမ်းကိုသာလိုက်ဖို့ရည်ရှိပါတယ်။သူများရသွားလို့နိုင်ရနိုင်တယ်လို့ဒီလိုယူလို့မဖြစ်ပါဘူး။ကိုလုံးမှာကိုရမှာဆိုတာကမှန်ထားရပါလိမ့်မယ်။သဘောပါကြ။အောင်ကြီးအခုလောက်လိုက်ချင်းကြောင့်ဟောနောက်ခန္ဓာမရဘူးဆိုတာသိကြကြ။ဒါပြအပြစ်လွတ်တာပဲ
ရှင်းပြီနော်ကဲရန်တာလေးပါပြန်လဲရအောင်မခင်ဗျားတို့ဆိုဟိုအထက်ရဒီအထက်ရနဲ့အာကုမအောင်အာကုမအောင်ဒီခါလေးသင်ရတာကဒီဟာလုတ်ပြန်လို့ရှိရင်ခொနဲ့ကအရင်ပြောခဲ့တာနဲ့ပြန်ကြိုက်အောင်လည်းပြန်စုစားရသေးတယ်ဥက္ကမောင်ရကဲဒါဖြင့်ဒီပုရိသေရန်ကသနာရဏနာသမုဒိသအထေမင်းသယတ္တဗုဒ္ဓံသာနာတိဣတ္တဝရာခောအာဟုသောပိစုနဓကနံသူဝိတုဒ္ဒံဟောတိဒီလိုရဟန္တာကြီးကရှင်းရှင်းပြောလိုက်ညာဆိုတယ်ပုရိသေရန်ကဩခန္ဓာငါးပါးလည်းမစုံပါဘူးဒီကိုယ်တော်ကြီးဟောတာကချွင်းချက်နဲ့ဟောနေတယ်လို့သူမယူဘူးလားကျေနပ်ကြလားကျေနပ်ပါဘူးခန္ဓာငါးပါးစုံမမစုံနဲ့မစုံတော့သူကလည်းမစုံတော့ဖြစ်ခြင်းကစုံတယ်သူကမစုံဘူးသူကသေဥက္ကမဖြစ်နေတယ်မယ်အဲ့ဒီတော့ပြည့်နေတယ်ဆိုတော့အဲ့ဒီပဲကိုရှင်းမလားရှင်းပါဘူး။ဒါနဲ့သူ့ဟာသူမကျေနပ်တယ်နဲ့ဥပမာကြီးပဲသွားပြန်ပါလိမ့်မယ်။ဒုတိယရန်သာစီသွားပြီ။ဒကာရမကြီးဒီကိုယ်တော့ပဲရောက်သွားပြီ။ဒုတိယရန်သာကြီးစီရောက်သွားပါပြီတဲ့။ဒုတိယရန်သာကြီးစီရောက်သွားကြတော့ပြင်ပြားတပည့်ကလည်းအမြင်မှန်အမှန်တမ်းရကြပါလေ။ဘာရကြနေလဲ။အမြင်မှန်အမှန်တန်ရကြပါလိမ့်သွားလျှောက်အဲ့ဒီအမြင်မှန်လေးတခုအရှင်ဘုရားများတော့ညီမိတာပုဂ္ဂိုလ်တွေဖြစ်ပါတယ်တတိတော့အမြင်မှန်လေးမရသေးလို့အမြင်မှန်လေးမိတ်ရှိတော်မူပါဘုရားလို့သူကလျှောက်လိုက်နော်ဆိုခဲ့သူလျှောက်တဲ့အခါကျတော့ဒကာရမတွေနှတ်ထောင်ကျင်းစံခန္ဓာနာသမှုတင်းစအထင်ကမင်းစခန္ဓာ၅ပါးဖြစ်ဖြစ်မြင်လို့ရှိရင်အမြင်မှန်ပါပဲခန္ဓာ၅ပါးဖြစ်ဖြစ်မြင်ဒီကုရောကလည်း၅ပါးစုံတယ်သူက၅ပါးစုံတယ်ဆိုမှန်ဖြစ်ပြက်ကိုမပါဘူးသူဟာသဘောကျ၅ပါးစုံတယ်လည်းနောက်ဆုံးမိတ်တနေ့မှာဥက္ကမောင်တို့သကားဝတို့မောင်ကိုတို့ပဲရှင်းတော့သမှုရင်းစအထင်ကမင်းစဆိုတော့ဖြစ်ပြက်ပါဘူးလားပါပါဘူးသူကအဲ့ဒါလိုက်တာလားအရင်ကုရောက၆ဒီကုရောက၅ပါးခန္ဓာ၅ပါးစုံတယ်အရင်ကုရောကခန္ဓာ၅ပါးမစုံဘူးသူကဒါလိုက်နေတာဖြစ်ပြက်ဖြစ်ပြက်ဆိုတာကဒဂရမခန္ဓာ၅ပါးလည်းတကယ်ရှိတာဘူးတကယ်ကြည့်လိုက်တဲ့အခါဖြစ်ပြတယ်ဒီဥပဒနာညာနဲ့သာခီးပောက်ပောက်ကြည့်လိုက်ရင်အိဋ္ဌာတွေပဲတွေ့မှာအာရဏ၆ပါးကြည့်လိုက်ပြန်ဥပဒနာနဲ့ကြည့်လိုက်ပြန်နဲ့ဘာတွေ့မှာအိဋ္ဌာတွေ့ကိုရေးကြည့်ပါလေဒါတွေလည်းဒဂရမတွေကျဲတွင်းအိဋ္ဌာနဲ့သုံးပုံတွေလည်းရှင်းပြပါဦးမယ်တဲ့ဒါကဆိုတာတစ်လုံးနဲ့မပြီးတော့သူ့ဟာကိုလည်းသိအောင်ပြောနေရခင်ဗျားတို့လောက်တက်ခိုင်တာတိုင်းတန်ဒီကိုယ်တော်ကခန္ဓာ၅ပါးဖြစ်တဲ့တရားကိုမြင်ပါတယ်လို့အမြင်မှန်ပဲပေါ်ကြခန္ဓာ၅ပါးဖြစ်တဲ့တရားကိုမြင်လို့ရှိရင်ဟုတ်ဒီကိုယ်တော်ကလည်းခန္ဓာ၅ပါးရှိဘုကိုယ်တော်က၅ပါးမရှိဘူးလို့သူစိတ်ထဲမှာဥက္ကမောင်တန်လျာလာလာစရာလားကိုမြတ်ကျေတော့မလာစရာလားမလာစရာပါပဲတဲ့ဒါဆိုသူကလာတာကမတတ်နိုင်ဘူးအဲ့ဒါဘုန်းကြီးတရားဓမ္မတွေကဒီတော့ခန္ဓာ၅ပါးဖြစ်တဲ့တရားကိုမြင်လို့ရှိရင်ဒကာဓမ္မတို့အမြင်မှန်ပဲဒီကနေပြီးနိဗ္ဗာန်မြင်တော့တာပဲဆက်ပြီးတော့နော်ကဲဒါရင်ကျွတ်တို့ကဝေဒနာဒီထဲမပါဘူးအဝေဒနာအစဆုံးလိုက်လေလို့ဝေဒနာဖြစ်တဲ့တွင်မြင်လဲကျွတ်တို့ဘယ်နဲ့ဆိုကြပါငါဒီထဲမှာခန္ဓာ၅ပါးကစိတ်ကြလုံးပုံပဲဒကာဓမ္မတွေရှုလိုက်ပြန်လို့အမြင်မှန်ရပြန်ရင်ဟောအမြင်မှန်မဲ့လို့မဆိုနိုင်ဘူးလားအဲ့တော့ဒီဒုတိယယန္တာဟောတာကဒကာဓမ္မတို့မမှန်ဘူးလားမှန်တာပဲတဲ့ဖြစ်ပြမြင်လို့ရှိရင်ကိစ္စပြီးတာပဲကွာဆိုတော့သူစိတ်ထဲကသာ65ချုပ်နေတယ်ဒီကောင်ပါချုပ်နေပါအဲ့ဒါကြောင့်အိမ်ကြတော့65ချုပ်နေကြပါနဲ့65ချုပ်နေတဲ့စိတ်ကြိမ်စိတ်ကြုံနဲ့ပြေရှုဝေဒနာကြိမ်ပြေရှုပါဝေဒနာနံခေယောဘဂုနေဆာတော်ပရိနိဗ္ဗာန်တော်ဝေဒနာကောင်းလိုက်နိဗ္ဗာန်ရောက်တာပဲလို့ဘုရားကလည်းပါဠိတော်တွေနဲ့ညွှန်ပြထားတယ်ဒီဟာကုန်ရှိနေတယ်အင်းဒီတရားဓမ္မတော်ဝိညာဉ်တစ်ခုတည်းနဲ့လည်းသူ့ရှုလို့စိတ်တဏှုပါဒနာနိဗ္ဗာန်မှာသွားတယ်လေရှိနေတာပဲမရှိဘူးလားအေးဒါကြောင့်စိတ်တို့ပါတော့ဧကောဓမောကင်ထားလိုက်တာပေါ့ဗျာစစ်ပြက်ကင်ထားလိုက်တာပေါ့ပေါ်ကြ gain ဒါဖြင့်ဒုတိယယန္တာဟောတာတော့မှားသလားမှန်သလားဒါဖြင့်စိတ်တို့ဒုတိယယန္တာဟောတဲ့နေရာကစိတ်တို့ခொနဲ့ငါထဲမှာလည်းစိတ်ပါတယ်အခုထဲမှာလည်းစိတ်ပါတယ်ဆိုတော့စိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်သာရှိရောက်မှာပဲရှင်းပြီနော်ဒါနဲ့ဥဒ္ဓမောပုရိသေရန်ကအရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က9အရင်ပုဂ္ဂိုလ်ကချွင်းချင်းနဲ့ဟောတယ်နောက်ပုဂ္ဂိုလ်ကချွင်းချင်းမရှိဟောတယ်သူတို့ဖြင့်
အမြင့်မှန်ရတဲ့ကိုရောချင်းတူညာတယ်ဟောဖို့ငင်းကချမ်းသာတယ်ဆိုပြီးသူစိတ်ထဲမှာငါဝကျင်းတတ်တယ်မကျင်းတတ်တော့ဘယ်ကောင်းမှချင်းဘူးတတိယရန်ကဒီသွားပြန်တဲ့ဥက္ကမောင်ကြီးဘုရားကတော့ရှင်တဲ့ဘုရားကတော့ရှင်ဘုရားကတော့ရှင်ဒီနေရာမှာသူတို့ပြောက်တယ်ဆေးရဒီဆေးပဲသူတို့ကိလေသာယောဂပြောက်တယ်ဆေးရ သူရှိသောပြောက်ကြတာပဲဆိုတော့ဘုရားကနောက်ဖြေဆုံးမဲ့ဥက္ကမောင်။ရင်ပုဂ္ဂိုလ်ကချောက်ပါးရှိနေပြောက်။နောက်ပုဂ္ဂိုလ်ကငါးပါးရှိနေ။ဒီလိုသာယောဂရေခုံပြောက်။ပြောက်တဲ့ဆေးကြီးပဲ။ကဲလို့သရုပ်တဲ့တတိယပုဂ္ဂိုလ်ကဒဂရမလို့သူသွားပြီ။ရှင်ဘုရားတပည့်တော်မြင်မှန်လေးပြည့်ပြာကြီးဘုရားမြင်မှန်လေးဖြင့်တပည့်တော်ရကြံပါတယ်ဆိုတော့သရုံငံမာဟုတာနာအဋ္ဌင်္ဂမင်းသမုဒိယံသအဋ္
လိုက်ပြန်တော့မာဘုလေးပါးနဲ့ပဲငါမာဘုလေးပါးဆိုတော့ပထုရဘတ်တွေဆိုဝါရောပေါ့ဗျာအမြေလိမ့်ပြီးပေါ့ဗျာအဲ့ဒါကြီးခန္ဓာကိုယ်တော့မြေလိမ့်ပြီးရှိတယ်ကွာအဲ့ဒါလေးဖြစ်တာနဲ့ပြက်တာကိုမြင်တာအမြင်မှန်ပါပဲငါရှင်လို့တတ္တရာရန်တာခြေလိုက်ဘုရားရှင်ရန်တာခြေနပ်ပါဩအရင်ပုဂ္ဂိုလ်ကချွင်းချက်နဲ့ဟောတယ်ဒီပုဂ္ဂိုလ်ကဒီတဲ့ကောင်မှချွင်းချက်နဲ့ဟောနေပြန်တော့တော်ခဲ့နေပြီဆိုပြီးဒကာရမတွေရှင်းတ်ပါရဲ့လားရှင်းပါပါတယ်လက်ချက်ပါလားဥစ္စမောင်ပါခဲ့နေတာဘုဒ္ဓဇင်ရခဲ့နေတယ်တနည်းအားဖြင့်လဲရှင်းကျင်နေဟောတယ်ရှင်းချက်ကုန်ဟောတယ်နဲ့သူကဝေဘာနေတာဟုတ်အဲ့ဒါကြောင့်ဒကာရမတွေဝေဘာပံများလို့ရှင်းတော့မရနိုင်ဘူးနော်ဆရာသမားပြောတာနဲ့ပါဠိတော်ကလာတာတွေကိုဆရာသမားကပြောလို့ဒကာရမတွေကဒါတွေတစ်ခုခုမှတ်ပြီးရှုလို့ရှင်းဒါအမြန်တက်သွားမှာပဲမြတ်လို့ချင်းဝေဘာမိဒ္ဓကာရနေကြတော့မယ်ဝေဘာနဲ့တော့မဆိုပါဘူးတဲ့သီးသားကိုသူ့ဝေဘာမနေနဲ့တော့မတဲ့သေးရင်တော့ဘာလို့ဝေဘာရမယ်လို့ပါဠိတော်နဲ့မကြိုက်သေးဘူးဆိုရင်ဝေဘာနာပေါ့ဗျာအခုတော့ပြင်ဒီပါဠိတော်ထဲမှာပဲဘုရားသခင်ကိုရမေကြီးကဩဘုရားရှင်ရန်ကသေးဝေးနေတာဒီကိုတော်တွေကပြင်ကိလေသာယောဂပျောက်တဲ့သေးကြီးခေါ်နေတယ်လို့ဘုရားကအပြေထုတ်တာရှင်းသေးဘူးလားအဲ့ဒါတရားဓမ္မတွေဘုန်းကြီးဟောထားတယ်ဘုရားဟောတာတဲ့စိတ်ကလုံးပိုင်ပိုင်ရှူဝေဒနာကလုံးပိုင်ပိုင်ရှူမဖြစ်ကြဘူးလားဒီကောင်ပြာများနေလို့လိုသေးလားလိုပါဘူးတော့တဲ့ဗျာရှေးကပြာများပုံတွေတော့ဖြင့်ဒါကိုအောင်တော့ထုတ်ပြီးဒီကလားဒီကောင်တို့မောင်ဝတို့ပြောကြမှာပဲဆိုတာကသဘောကျကြအဲဒါဖြင့်ဒကာဝရေသရုပ်ခါရံဒီကိုတော့ကတာပြီးချွင်းကျင်နေဟောသေးတယ်မကျင်နိုင်သေးပါဘူးဆိုပြီးဒီကလားဒကာဓမ္မတို့သရုပ်ခါရံကရှိမသွားလားသရုပ်ရယန္တာအရှင်ဗျာတဲ့သရုပ်ရယန္တာသွားလျှောက်တယ်အရှင်ဗျာတပည့်တော်မြန်မာလေးတစ်ခုပြင်ဗျာရပါရဲ့ဗျာမြန်မာမရှိရင်ဇုံလုံးကဖြစ်ပါလိမ့်မယ်အဲဒါကြောင့်တပည့်တော်မြန်မာလေးတစ်ခုဝေဒနာတော်မူပါဗျာရောအရှင်ဗျာတို့ကတော့မြန်မာရပြီးသားဖြစ်ပါတယ်သူသွားလျှောက်တော့ရန်ကိန်ရှိသမှုရိယဓမ္မသဗ္ဗံတံနိရောဓဓမ္မတိသာကျင့်လိုက်ပုဂ္ဂိုလ်ဟောအဖြစ်နဲ့ပြည့်ရှိပါတယ်ပုံနော်တရားဓမ္မဘယ်နဲ့ဟောလိုက်ပါလိမ့်ဒါကဓမ္မတွေဒါလူရင်းဆိုတာမပါသေးဘူးလားရံကိန်ရှိသမှုရိယရံကိန်ရှိတော့သမှုရိယဓမ္မဖြစ်တတ်တဲ့သဘောကြီးအဋ္ဌိတံတို့ဖြစ်တတ်တဲ့သဘောကြီးနိရောဓဓမ္မချုပ်ဆုံးသောသဘောမှာချုပ်ဆုံးတဲ့သဘောမှာလမ်းဆုံးဥပ္ပံမောင်ဒါရှိတယ်ဒါပြင်ကျွတ်တော့တောင်းနေတဲ့ဒကာဓမ္မတွေကသုတ်တက်နေတယ်ဘယ်မှာလမ်းဆုံးသွားပါလဲဖြစ်ပြတ်မှာလမ်းဆုံးသွားတယ်ဆိုတာရှင်းနိုင်ကြဝါကြပြီဆိုပြီးကြတော့ငါးလည်းမထည့်ဘူး၆လည်းမထည့်ဘူး၄လည်းမထည့်ဘူးခမောင်ကြီးမကိုထည့်သေးလားငါးပါထည့်သေးလား၆ပါ၄ပါဘာဖြစ်ပြက်ရှိပါလဲပြောလိုက်ဂိုင်းဒါဖြင့်တရားတော်ငါတွေလည်းပြည့်စုံချာချာသာရှင်းကြပါတော့ခန္ဓာကြည့်လိုက်တဲ့အခါဝေဒနာကြည့်လည်းဖြစ်ပြက်သူ့ကိုရေးကြည့်ပါလေစိတ်ကြည့်လည်းရုပ်ကြည့်ပြန်တော့လေ။ဩသူကရံကိစေသမှုရိယသဗ္ဗံတံနိရောဓမန္တိဣတ္တဝရခောအာဟုသောဘိက္ခုနဓတနံသူဤတုတ်တံဟောဒီဖြစ်ပြမြင်မြင်မှန်กว่า။ဗါရဲ့ဒကာဓမ္မတွေဖြစ်ပြမြင်မြင်မှန်กว่าလို့ဟောလိုက်တော့ဒကာဓမ္မတွေသာဏမဘူး။ဘာရဲ့လို့အောင်းမဲ့နေတော့ဝေဒနာရှိလို့ဖြစ်ပြသူ့ကိုပဲ။စိတ်ရှိရော။ဉာဏ်သင်္ခါရတွေရှိရော။ဘာရုပ်တွေရှိပြန်တော့ဖြစ်ပြတွေ့ဖို့ပဲတဲ့ဖြစ်ပြတွေ့လို့ရှိရင်မနဲ့ဆိုကြပါဘူးအဲဒါဖြင့်ဒကာဓမ္မတို့ဖြစ်တဲ့ဇလုံးကိုတွေ့ဖို့ရာဟာချက်တို့အရေးအကြီးဆုံးချက်ပါပဲဆိုတော့ပေါ်လာသေးဘူးလား
အင်းဘာတို့ပါလိမ့်မယ်ဒါရင်ကလည်းဒီကစိတ်ကလေးကဒကာရမတွေတဏ္ဍံပေါ်လာတဲ့စာကျင်တဲ့စိတ်ကလေးထားပါတယ်နော်စာကျင်တဲ့စိတ်ကလေးကဒီကရှိမရှိတွေးစမ်းစာကျင်တဲ့စိတ်ကလေးကတွေးသိလိုက်ရင်သူရှိသေးရဲ့မင်းကြည့်လိုက်နော်ဒကာရမတွေပထမစာကျင်တဲ့စိတ်နဲ့လူပြောက်သက်ရှင်နောက်တွေးသိနေသက်ရှင်နေတယ်ဆိုတော့ဒကာရမတို့ဒီစိတ်နဲ့သက်ရှင်တဲ့ပုဂ္ဂိုလ်သေပြီးမှဒီစိတ်နဲ့သက်ရှင်ရမှာပေါ့ဧကစိတ်ကသမာယုတ်တာကိုဗျာတခုသောစိတ်နဲ့သက်ရှင်ရမယ်ဆိုတော့ဇာနဲ့လည်းတူတူပြမှာလည်းတူတူပဲတခုသောစိတ်နဲ့သက်ရှင်ရမယ်ဆိုတော့ဒီစိတ်ချုပ်ပြီးမှဒီစိတ်နဲ့ကျလို့ပြန်ရှုရအောင်သဘောပါသာကျင်တဲ့စိတ်ကလေးချုပ်သွားပြီးတော့မှသာကျင်တဲ့စိတ်ကလေးရှိမရှိတွေ့လိုက်ကြဘယ်မရှိတာပဲလဲခေါင်းမမရှိတာအိစာမရှိမှန်းသိတာကဩဒီလိုလာလိုက်တဲ့ခါကြလို့ရှိရင်စားကျင်တဲ့စိတ်ကလေးကတဏှာဘူးပြဒီဘက်ကဥပါဒံလိုက်သေးရဲ့ကံဟောလိုက်သေးရဲ့ဟာနောက်ဘဝဇာတိကရာမရဏရောမလိုက်တော့ဩဒါဖြင့်နောက်ဘဝကိုမရှိဘူးဒါပေအသေးကောင်းပဲဆိုတာကိုသဘောကျဘယ်နဲ့ကြောင့်ဒီအသေးကောင်းပြရပါလို့ဆိုရှုတုံးကအနေကောင်းဒီကိုနဲ့နဲ့ရှုတုံးကအနေကောင်းဒီဘက်ကဇာတိကရာမရမလာတာကအသေးကောင်းဘူးအဲ့ဒီအနေကောင်းလေးရှုနေရမယ်ရှုနေမှအသေးကောင်းဖြစ်မယ်အနေကောင်းကပါပါလိမ့်အဲရှုနေမှအနေကောင်းဖြစ်တော့ဟိုးတဲ့သေတဲ့ခါကျတော့ခန္ဓာမလာအောင်မျက်စိဆိုင်အောင်ကလုံးကြမယ်ဆိုရင်အနေကောင်းဖြစ်မဖြစ်အဲနိစ္စနိဗ္ဗာန်ဘူးဗျာဇုဝနိဗ္ဗာန်နိစ္စနိဗ္ဗာန်ဆိုတော့မြဲတဲ့နိဗ္ဗာန်အဲ့ဒီကွာနေရမှာဘူးသူတို့ကအဲ့ဒီမြဲတဲ့နိဗ္ဗာန်ဖြစ်ရမယ်ဇုဝနိဗ္ဗာန်ခိုင်မြဲတဲ့ဒုက္ခနိဗ္ဗာန်ချမ်းသာတယ်ဩဒါဖြင့်ခန္ဓာမလာတော့သူလာကိုဆိုတော့မပေါ်လာဘူးလားခန္ဓာမလာတော့ချမ်းသာလာတယ်ဒကာဓမ္မတို့ပါလာပါလိမ့်ချမ်းသာလာတယ်ဆိုတာသဘောကျအဲ့တော့ဒီနေ့နောက်ဆုံးမေရန်ကဟောလိုက်တယ်ဒကာဓမ္မတို့တဲမိနော်သူကနောက်ဆုံးမေဘယ်နဲ့ဟောလိုက်တယ်ဒကာဓမ္မတို့ရှင်းကြရဲ့လားရှင်ပြအမြင်မှန်ပြောကြမှာဆိုတော့အိုးပြည့်ပြည့်ရှိတယ်ကွာလို့ဟောလိုက်သဘောကျရှင်ပြအမြင်မှန်ဟောကြမှာဆိုတော့မနခန္ဓာကိုရှိပါကဖြစ်တဲ့ရှိတာအဲ့ဒီဖြစ်ပြမြင်အမြင်မှန်ပါပဲလို့ဆိုတော့အိဋ္ဌမြင်အမြင်မှန်ပဲလို့ပြောလိုက်ရှင်းကြပါလားအဲ့တော့ဘုရားကလည်းနာယီကသိနေတော့ဒီအမြင်မှန်ဆိုတာဖြစ်ပြပဲလို့ပဲသရုတ်ကရဟန်းကပြောတာမှတ်ထားကြပါဘုရားသဘောကျကြ gain ဒီနေ့ကြီးရင်တော့ပါဦး